အထီးကရုံးပေါင်းများစွာနဲ့လူသက်ပေါင်းများစွာတည်ကြည်ခဲ့ရတဲ့1989အီရန်နိုင်ငံရဲ့တော်လှန်ရေးအကြောင်းဒီကင်းကဂိမ်းတစ်ခုဆိုပေမဲ့လို့ဂိမ်းတစ်ခုမဟုတ်ပါဘူးနည်းနည်းတော့ရှုပ်ထားမယ်ပေါ့နော်โอเคဘာလို့လဲဆိုတော့အခုဒီကင်းကိုဆော့လိုက်တာနဲ့ဂိမ်းတစ်ခုမှပေးနိုင်တဲ့ရသမျိုးဆိုတာကဒီကင်းမှအဓိကဇာတ်ရင်တည်ထားတာကသူတို့နိုင်ငံရဲ့တမိုင်းကြောင်းဆိုတော့ထိပ်ပြီးအကြီးပိုင်းကြီးရဲ့အာဏာယူမှတ်မှုပြည်သူတွေရဲ့အလူးနဲ့ဒဏ်ခံရမှုတွေကိုဒီထဲမှာအတင်းအကျပ်မြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြောနေတာအကင်းကြောင့်ပါနော်ဒီကင်းကိုပြန်လဲဖန်တီးထားတဲ့သူကတော့ဒီတွန်လိုင်းကြီးကိုမိခဲ့တဲ့သူဖြစ်ပြီးတော့ဒီထဲမှာပါတဲ့အရာတွေအားလုံးကအပြင်မှာလက်တွေ့ဖြစ်ပျက်ခဲ့တဲ့အရာတွေအားလုံးပါနော်ဒီကင်းကိုဆိုရင်လည်းကျွန်တော်တို့လက်တွေ့မျက်မှောက်ခက်ကနိုင်ငံတစ်နိုင်ငံရဲ့အကြောင်းအားလုံးပြည့်မြင်ကြမှာပါဘယ်နိုင်ငံလဲဆိုတာကိုတော့ကျွန်တော်ပြောပြကြမလို့လောက်ထင်ပါတယ်ကျွန်တော်လည်းငပိကျော်တိတ်မကြိုက်ဘူးပါနော်ဆရာပါဗျာโอเคအီရန်နိုင်ငံမှာအစောပိုင်းကာလတွေကလည်းအာဏာသိမ်းမှုဖြစ်ပွားခဲ့တာဆိုပေမဲ့လို့ဒီတော်လည်းရတော့1989ခုနှစ်မှာစတင်ဖြစ်ပေါ်လာခဲ့တာပေါ့နော်အာနာဘာလို့တင်းလဲဆိုရင်တော့ရှင်းရှင်းလေးပါပဲအာနာယူနေလို့ပေါ့နော်โอเคအီရန်နိုင်ငံမှာလည်းထိုနည်းလောက်ကောင်းပါပဲ1989ခုနှစ်အရောက်မှာတော့ပြည်သူတွေကျောင်းသားတွေဘာသာရေးခေါင်းဆောင်ကထိပ်သီးအကြီးပိုင်းနေရာအစားဒီတော်လည်းမှာစတင်ပြီးတော့အုံကြွလာခဲ့ပါတယ်ဒီဂိမ်းထဲမှာဆိုရင်တော့ player ကရှရာစီဆိုတဲ့နိုင်ငံရေးတည်ထောင်တယောက်နေရာနေပြီးတော့ကစားရမှာပဲဖြစ်ပါတယ်ကင်းရဲဆောက်မှာတော့ရှရာစီဆိုတဲ့နိုင်ငံကြီးတည်ထောင်ကိုစစ်သားတွေကဖမ်းဆီးပြီးတော့စစ်စင်းမင်းမြတ်နေတဲ့နေရာနေပြီးတော့စတင်ထားခဲ့ပါတယ်။နောက်တစ်ခါမှမြင်တွေ့ရမှာတော့ရှရာစီနဲ့သူ့ရဲ့တငယ်ချင်းဖြစ်သူတော်လိုင်းရင်ကောင်းဆောင်ပါပဲ။လူစုလူဝေးနဲ့ဟောပြောပွဲလုပ်နေတဲ့အချိန်လာရောက်ပြက်ခဲ့ပြီးတော့လူစုခွဲကံလိုက်ရတဲ့မြင်ကွင်းကတော့တကယ်ကိုရင်နှင်းစရာကောင်းပါတယ်။ဂိမ်းတစ်ခုမှပေးနိုင်တဲ့ရသမျိုးဆိုတာတကယ်လက်တွေ့ခံစားနေရတဲ့လိုမျိုး feeling တစ်ခုကိုပေးနိုင်ပါတယ်။နောက်ပြီးတော့ဒီဂိမ်းရစတိုရီလိုင်းနဲ့ဆော့မှာဖြစ်လို့ brother တို့ရဲ့ရွေးချယ်မှုအလိုက်လုံးရဲ့အလိုက်ဂိမ်းရစတိုရီလိုင်းကလည်းပြောင်းသွားမှာပဲဖြစ်ပါတယ်ဆိုတော့ဗျာ brother တို့အနေနဲ့အပြင်မှာရောဂိမ်းထဲမှာပါနိုင်ငံပေါ်သက်သာရှိကြဖို့ပြောချင်ပါတယ်နောက်ပြီးတော့ဒီဂိမ်းကတော်လန်ရင်ဂိမ်းဖြစ်တယ်ဆိုတော့ကျွန်တော်အများကြီးပြောပြလို့လည်းမကောင်းဘူးလေသိရမလားသိရမလားကျေးဇူးတင်ပါတယ်လို့ okay ဆိုတော့ဒီဂိမ်းရဲ့ download link ကိုတော့ကျွန်တော် Telegram channel မှာတင်ပေးပါမယ်အခုတော့ gameplay တွေ့လာအောင်ကျွန်တော်တို့သွားကြည့်ကြပါမယ်